မင်္ဂလာပါရှင်ဒီကနေ့ vlog လေးကခိုင်နေခိုင်မနဲ့တူတူတောင်ကြီးကိုရှမ်းဝတ်ဆောင်သွားဝဲတဲ့ vlog လေးပဲဖြစ်ပါတယ်မတော်ခင်စီလေးရင်ဝင်ဖြည့်ပြီးတော့ဟိုပုံကနေစထွက်ပါပြီရှင်နိုင်ဝဲလောက်ဆိုင်ကယ်မောင်းပြီးသွားတဲ့အခါမှာတော့တောင်ကြီးကိုရောက်ပါပြီတောင်ကြီးရောက်ပြီဆိုတာနဲ့ရာသီဥတုလေးကချက်ချင်းကိုအေးစိမ့်စိမ့်လေးဖြစ်လာပေါ့နော်ရာသီဥတုလည်းအရန်တာရပါတယ်အဲ့တော့ခိုင်နဲ့တူတူတောင်ကြီးမှာဘာလို့လုပ်မလဲဆိုတာလိုက်ကြည့်ပေးပါအောင်နော်တောင်ကြီးကိုရောက်ချင်းခိုင်မကတူလိုအပ်တဲ့ပိတ်စလေးဝယ်ဖို့အတွက်အိုရှင်အောက်ကဈေးတွေကဆိုင်ကိုသွားခဲ့ပါတယ်ဒီဆိုင်မှာဆိုရင်ပိတ်စလေးလည်းတော်တော်ဆုံးပါတယ်ပြီးတော့ခိုင်တို့ကရောက်သွားတဲ့ချိန်ကနေ့လယ်ထမင်းစားချိန်ဖြစ်တဲ့အတွက်ကြောင့်မလို့ဖူတောင်းကနေပြီးတော့အုံမမှာနေ့လယ်စာဝင်စားဖြစ်ခဲ့ပါတယ်ခိုင်ကတော့ထမင်းတုပ်စားပြီးတော့ခိုင်အမကတော့မာလာရာပူကီဝယ်စားခဲ့ပါတယ်နေ့လေစာစားပြီးရနဲ့ခိုင်နေခိုင်ရမှာရှမ်းဝတ်ဆောင်ဝယ်ဖို့အတွက်တောင်ကြီးစည်းတွေကိုရောက်ခဲ့ပါတယ်။တောင်ကြီးစည်းထဲမှာအထည်တွေကလည်းအစုံပဲဘာရွေးလို့ရွေးရမယ်မတော့မသိတော့ဘူးပေါ့နော်။ရှမ်းဝတ်ဆောင်ဆိုရင်လည်းချုပ်ပြီးသားတွေရောပိတ်စတွေရောတော်တော်လေးကိုစုံလင်းရပါတယ်။ပြီးတော့ဒါသူလိုအပ်တဲ့ accessory လေးဝယ်နေတာပါ။ဆိုင်တော်များများကိုကြည့်ပြီးသွားတဲ့အခါမှာတော့လိုချင်တဲ့ရှမ်းထမိန်လေးကိုရခဲ့ပါတယ်။ဆက်ရှင်မကတော့ဒီအစင်ကအသစ်ဝင်တဲ့ဒီဇိုင်းလို့ပြောပါတယ်ရှင်ယူရီးယားစင်းမဲ့အစင်လေးပါတဲ့တော်တော်လေးလှတယ်နော်အဲ့လူကနေဈေးထဲဝင်လာရင်ပင်စိမ်းသီးလေးတွေတွေ့လို့ရိုက်ပြပေးထားပါတယ်ရှင်ရှမ်းအင်ဂျီမှာထည့်ဖို့အတွက်လိုအပ်တဲ့ accessory လေးတွေဆိုင်မှာတောင်းဝယ်ပစ်ခဲ့တယ်ပိတ်စလေးဝယ်တာကိုတော့မရိုက်လိုက်မိဘူးပေါ့နော်ပြီးတော့ရှမ်းစရူးဝယ်ဖို့အတွက် fancy ဆိုင်ကိုရောက်ခဲ့ပါတယ်ရှင်လက်မဲ့ထင်တဲ့ရှမ်းစရူးလေးတွေဝယ်ခဲ့ပါတယ်ခိုင်တို့ညီမနှစ်ယောက်အိမ်ပြန်လာတဲ့လမ်းမှာကော်ဖီတောက်ချင်လို့ဆိုပြီးတော့ဒီကော်ဖီမှာဝင်တောက်ဖို့လုပ်ပေးမယ်ဆိုင်ပိတ်ထားလို့ Harry's Cafe and Food မှာပဲဝင်တောက်ဖြစ်ခဲ့ပါတယ်။ခိုင်ကတော့ ice mocha တောက်ပြီးတော့ခိုင်မကတော့ ice matcha လေးတောက်ခဲ့ပါတယ်ရှင်။ view လေးကြည့်ပြီးတော့ခိုင်တို့ညီမနှစ်ယောက်အိမ်ပြန်လာခဲ့ပါတယ်။အဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်။ See you on next video